2024ခုနှစ်အတွက် apply လုပ်ထားတဲ့ဒီ DV lottery ဆိုလို့ရှိရင်မေလ6ရက်နေ့က result ထွက်ခဲ့ပါတယ်မိမိရဲ့ DV result သိဖို့အတွက်ဒီ government website တွေမှာဘယ်လိုဝင်ပြီးတော့စစ်ဆေးရမလဲဆိုတော့ step by step detail ကို explain လုပ်ပေးသွားမှာပါမိမိရဲ့ browser နဲ့တစ်ဆက် Google ရဲ့ search bar မှာ DV program.state.gov 2024 search လုပ်ပေးဒီကြားလာတဲ့ page ထဲမှာ electronic diversity visa program ကို click လုပ်ပေးဒီကြားလာတဲ့ဒီ page မှာတွေ့ရတဲ့ electronic diversity visa US Department of State ဒီ link က government ရဲ့ link ပေါ့နော်ဒီ DP ပမကိုစစ်တဲ့ government ရဲ့ link ဖြစ်ပါတယ်ဒီမှာတွေ့ရတဲ့ဒီအမှာ scroll bar ကို down လုပ်ပြီး check status ကို click လုပ်ပေးရှိတဲ့ interest status check instruction မှာဒီ3ခုသေချာလေးဖတ်ပေးပေါ့နော် interest confirmation number နံပါတ်2ကကြတော့ last name year of birth date of birth ဒီ3ခုကိုမှတ်ကစားဖြည့်ပေးရပါမယ်ပြီးရင် continue click လုပ်ပေးဒီ confirmation number ကြတော့မိမိ DV ထိုးခဲ့စရာရခဲ့တဲ့ confirmation number 16လို့ရှိရမယ်ဒီအရှိမှရှိတဲ့ကဏ္ဍ၄လုံးကကြတော့မိမိ DV ထိုးတဲ့ခုနှစ်ကိုစားပြုပါတယ်ဒီကဏ္ဍ16လုံးကို confirmation number 16လုံးကိုမှတ်ကစားဖြည့်ပေးမိမိရဲ့ DV lottery apply လုပ်လို့တင်ခဲ့တဲ့ကိုယ့်ရဲ့ last name date of birth ကိုမှတ်ကစားဖြည့်ပေးဒီ box လေးထဲမှာပေးထားတဲ့ one time authentication code လေးကိုမှတ်ကစားဖြည့်ပေးပြီးရင် submit ကို click လုပ်ပေးဒီမှာပြထားတဲ့ information မှာဆိုလို့ရှိရင်မိမိရဲ့ information ကတကူ miss ဖြစ်နေတာပေါ့နော်အဲဆိုလို့ရှိရင်ဒီမှာပြထားတဲ့ information is not valid ဒီ several characters are often confused 0နဲ့ O ဒီ0နဲ့ O letter မှာပြီးတော့ခါကြရင် miss ဖြစ်သွားတာရှိတယ်ဒီ capital letter နဲ့ small letter လေးတွေကိုပြန်ပြီးတော့ check လုပ်ပေးinformation ကို recorrect လုပ်တိုင်းသူပေးတဲ့ new authentication code ကိုပြန်ပြီးတော့မှကစားဖြည့်ပေးကိုဖြစ်လိုက်တဲ့ information တွေအကုန်လုံး correct ဖြစ်ပြီဆိုလို့ရှိရင်ဒီ page ကိုတွေ့ရလိမ့်မယ် based on the information provided the entry has not been selected ဒါဆိုလို့ရှိရင်မိမိရဲ့ DV lottery ticket ကရွေးချယ်ခြင်းမခံရပါဘူးconfirm ဖြစ်အောင်နောက်တစ်ခါ recheck ထားလုပ်မယ် ESC home ကို click လုပ်ပြီးမိမိရဲ့ information step by step အလိုက်ပြန်ပြီးတော့ recheck လုပ်လို့ရပါတယ်ကိုယ့်ရဲ့ DV lottery ticket ရွေးချယ်ခံရတယ်ဆိုလို့ရှိရင် date name you have been really selected ဒီလို page ကိုတွေ့ရမှာပါဒီနေရာမှာအထူးသတိထားမယ့်အချက်အကြတော့ကို DV ပေါက်ရဆိုပြီးတော့ကို email လမ်းပို့မယ် WhatsApp ကနေဆက်သွယ်တယ်ဖုန်းခေါ်တယ် message notification တွေပို့လို့ရှိရင်ဒါတွေကလုံးဝ scam ဖြစ်ပါတယ်